ဒီလိုမှမပြီးပေါ့လုံခဲ့တဲ့ဆယ်နှစ်ကျော်လောက်ကကျမတို့ဒီဆယ်ရှင်ကိုရောက်လိုက်ဒီနေရာမှာပဲကျမအမိုးအင်းအားကိုပလိန်ကိုရောက်ခဲ့တယ်။ဟိုနာခဲ့ကြောင်လဲကျမအယောင်းကဘုကောင်နာခဲ့မဖြစ်ခင်မှာလဲအဖေကနာခဲ့မဖြစ်ခင်မှာအဖေကဦးနှောင်းကျင်းနေဆုံးတယ်ရှင်တမြတ်ပတ်တာလဲပုံပုံအားလဲဘလို့မှဟိုစင်မပြင်းနိုင်တော့ကျမလည်းနဲ့မြတ်ပေါ့ပါမလားသူသွားလိုက်တာ။ အဲ့လိုမျိုးပါပြီးတော့ရောက်သွားကြတယ်ဒီဆက်ကိုစိတ်မစိတ်ရင်ကျမအဲ့ဒီအရင်မရှိဘူးစားစရာမရှိဘူးရန်ကုန်ကြတယ်ဘာလာမှမသိဘူးဒီမျိုးစုံကိုစိတ်ထွက်တာနဲ့နဲ့သီးပဲရိုးရိုးလည်းရှိတယ်ဒီမော်သီးတို့ဟိုကျမတို့ကျမောက်သီးတို့မျိုးစုံထက်ထားရလည်းရှိတယ်ကျမောက်သီးတီတီတက်စီတို့ရှိတယ်ကားတွေကိုမြင်တဲ့နဲ့နဲ့သီးတွေမြင်တဲ့တစိမ့်မစားအောင်သလားကျမအရင်ဘိုက်စားလို့ ကိုယ်ပိုင်ပညာတခုအနေနဲ့အခြေခံပညာတခုအနေနဲ့ဆိုကျွန်မကိုအိတ်ချုပ်တဲ့ပညာသင်ပေးတယ်သူသင်ပေးတဲ့နေရာစားပြီးကျွန်မပြန်လဲပြန်လာအောင်နည်းနည်းလေးယူနေမှာအားတက်သွားတယ်ကျွန်မကတော့ဒီပညာကိုသူများတွေကိုလည်းသိစေချင်တယ်ကျွန်မချုပ်နေတဲ့တရားတလားတော့ဒီလိုလေးလုပ်လိုက်တယ်ကျွန်မရွေကြက်ကတော့အိမ်ချင်မတွေငွေမလောက်လို့ဘဝဖြစ်တယ်ဆိုရင်အလုပ်တွေမဖြစ်စေချင်ဘူးငွေမဝင်ငွေမလောက်လို့